ခုလိုမျိုးရိုက်နေနေဆိုတာလည်းသုံးဝင်နေတဲ့အချိန်မလို့ပါတကယ်လို့ဒီတဲ့ပို့ပြီးတော့အသက်ကြီးသွားမယ်မှတ်ညာနေပါလေရုပ်ရမယ်ဆိုလို့ရှိရင်တော့အဲဘယ်သူမှတော့မမလို့တော့ပါဘူးအဲတခါကျရင်လေအဲဟိုဒိုက်ဒိုက်တာနေပြီးတော့လေဘာလေးလုံးလိုက်ပါဆိုတူတူလေးပြောတယ်အဲ့ဒါဆိုမသိဘူးအဲ့တော့နောက်တစ်ခါပြန်ရရတော့ဗောနော်အဲ့ဒါမျိုးလေးဟောမပြောပါဘူးအဲပုံမှန်ပဲပုံမှန်ပဲပြောလို့ရတယ်ဆိုလိုတာဘေး noise မရှိတော့ဘူးကွာရိုက်လိုက်ပြီဆိုလို့ရှိရင်အကုန်ညင်သွားပြီเองว่าพี่ซะโลชิอู้ตุပြောဆိုနေတာနေမရှိတော့ဒါကြီးကစူပေါင်းပြီးတော့ noise တွေကဝင်လာတဲ့ခါကျတော့ဝတ်သွားတော့ပေါ့တကယ်အခုရက်ရက်မြားဟာအားလုံးကလည်းလေဒီဟာနဲ့ပတ်သက်ပြီးတော့အနောက်ခေဘာတခုမှမရှိခဲ့ဘူးဟိုအခက်ခဲကြီးပေါ့နော်သူတို့ဘောမှာမရှိခဲ့ဘူးကိုယ့်အတွက်လည်းမရှိခဲ့ဘူးဒီအခုလိုမျိုးရိုက်နေနေဆိုတာလည်းအသုံးဝင်နေတဲ့အချိန်မလို့ပါတကယ်လို့ဒီတဲ့ပို့ပြီးတော့အသက်ကြီးသွားမယ်မှတ်ညာနေပါလေရုပ်ရမယ်ဆိုလို့ရှိရင်တော့အဲဘယ်သူမှတော့မမတော့ပါဘူးအဲ့တော့ဝိရိယဆက်ရတယ်ဟိုကတခြားလူရဲ့အနေထားတဲ့လူငယ်တွေထက်လူကြီးကပို့ပြီးတော့အဲအာယုံဆက်ရပါလေဘာဖြစ်လို့လဲဆိုတော့နေရာတစ်ခုရထားတယ်ရထားတာလွယ်တယ်ထိန်းထားဖို့ကမလွယ်ပါဘူးအင်တာမခက်ခဲပါလေကိုတကယ်လို့ဒီတဲ့ပူကြီးွားပြီးတော့မပြောနိုင်မဆိုနိုင်ဟလာမလုပ်နိုင်တဲ့အချိန်ကြရင်တော့ကိုကပြေရောက်သွားမှာပဲဒီလိုပဲကြိုးစားရမှာအခက်ခဲတော့မရှိဘူးမရှိဘူးဆိုတာကိုကရာဇယ်တွေလုတ်ကြတယ်စာရီတက်ပြီးတော့ပြောရတယ်ဆိုတော့ဘာပြဿနာမှမရှိဘူးအဲနည်းနည်းတော့ဒီနေ့ဟိုပါပေါ့အတန်ဝတ်သွားတာပေါ့နော်အဲ့ဒီအပိုင်းပဲအဲရှိတယ်အဲတခါကျရင်လေအဲဟိုဒိုက်တာနေပြီးတော့လေဘာလေးလုံးလိုက်ပါဆိုတူတူလေးပြောတယ်အဲ့ဒါဆိုမသိဘူးအဲ့တော့နောက်တစ်ခါပြန်ရရတော့ဗောနော်အဲ့ဒါမျိုးလေးသူကတခါတည်းဟိုဘယ်လိုကောင်ရိုက်နေတဲ့အချိန်မှာဘုသူအာယုံတစ်ခုပေါ်လာလို့ဘယ်လိုလုံးလိုက်ပါဆိုတူတူလေးပြောလိုက်တယ်အဲ့ဒါမကြားလိုက်တော့အဲ့ဒါမျိုးဩမပြောပါဘူးပုံမှန်ပဲပုံမှန်ပဲပြောလို့ရတယ်ဆိုလိုတာဘေး noise မရှိတော့ဘူးကွာရိုက်လိုက်ပြီဆိုလို့ရှိရင်အခုညင်သွားပြီညင်သွားပြီဆိုလို့ရှိရင်အခုတို့ပြောဆိုနေတာတွေမရှိတော့ဘူးအရင်ကစူပေါင်းပြီးတော့ noise တွေကဝင်လာတဲ့ခါကျတော့ဝတ်သွားတော့ပေါ့တကယ်ရိုက်ပြီဆိုရင်အကုန်လုံးကတိတ်သွားပြီဆိုတော့တူတူသားကြားပြီအဲ့ဒါ original ထဲတော့ဟိုမတူဘူးလေမတူဆိုတော့ကိုကအားဆိုင်နေရပြီလေအာယုံဆိုင်နေရပြီဒီရိုက်ရတာ acting ကို acting နဲ့ dialogue ကိုအာယုံဆိုင်ရတာတမျိုးအဲတစ်ဖက်သားစကားတွေးရင်အာယုံဆိုင်ရတာဒါပေမဲ့သူ့စကားတွေကကိုကနားလည်နေတော့သိနေတော့လေအဲသိပြဿနာမရှိဘူးno problem အရှာချမ်းမာကြီးကအာဂလာပါဂလာဒူးရဲဒူးရီပေါ့ကွယ်အသက်ကြီးတော့เนาะဒူးအစ်စ်မြင့်ပေါ့เนาะဂေါ့ပေါ့အဲ့ဒါမျိုးလေးပါလေးတော့ဆေးနဲ့ကိုရတာပေါ့ဒီနေ့အားဖြင့်ပြောရရင်တော့လက်လို့စပယ်ဒိလက်လို့သွားလို့မရတော့ဘူးသတိထားရတယ်အဲတခါလေးချော်လဲွားတာတို့အဲ့လိုဒူးတွေပါလေးမှာအစ်စ်တွေမှာအဲ့လိုဘယ်လိုခေါ်မလဲထိခိုက်မှုမရှိအောင်လို့သတိထားပြီးသွားရတယ်မဝင်ပါဘူးမဝင်ပါဘူးဆိုတော့အခုရက်ရက်မြားဟာအားလုံးကလည်းလေဒီဟာနဲ့ပတ်သက်ပြီးတော့အနောက်ခေဘာတခုမှမရှိခဲ့ဘူးဟိုအခက်ခဲကြီးပေါ့နော်သူတို့ဘောမှာမရှိခဲ့ဘူးကိုယ့်အတွက်လည်းမရှိခဲ့ဘူးမဟုတ်ဘူးသမီးရဲ့အဲ့ဒါဒိတ်မပေးနိုင်တာဒိတ်မပေးနိုင်ဘူးဆိုတာပါတော့ပါခြင်းနဲ့အရန်ပါခြင်းနဲ့ဒါပေမဲ့ဟိုကရောက်နေဝိနည်းရောက်ရောက်နေတာသူရိုက်မဲ့ဒိတ်တွေကဘလို့မှပြန်မလာဘူးပြန်မလာနိုင်လို့လေစိတ်တော့မကောင်းပါကွာဟိုဘက်ဒိတ်လည်းညှိလို့မရဒီဘက်ဒိတ်လည်းညှိလို့မရဆိုတော့လေကွာလွတ်သွားတာပေါ့နော်ပင်းနေရရောက်နေတာဟုတ်တယ်ပြောတယ်ပြောတယ်အဲ့ရက်ဒီနေ့တွေပြီးပါဆိုတော့ကွာညှိကြီးတော့ဟိုဘက်ကမပေးအဲအဲ့လိုမျိုးလေးနော်သူချစ်ခင်ကကျွန်တော်ဟိုရွှေရှင်ကားကြီးတော့မကြည့်ရသေးဘူးဟိုကားတွေမှာတော့အကုန်လုံးကလက်ကုံပေါ့လက်ကုံတစုံလိုက်ပြီးတော့အိုက်တင်ကိုလှုပ်ထားတာဆိုတော့အဲကြောက်စရာပေါ့နော်တိုက်ပွဲကြီးတွေကြာနေတာနှွဲနေတာအဲဟိုဘောစန်းကြီးပဲကြီးဖြစ်နေတယ်သိလားအာသရီနဲ့ဆိုတော့လေဒါမှမဟုတ်သူလည်းပေါင်းမှာပါပဲ။ဘာဖြစ်လို့လဲဆိုတော့သူ့ရဲ့စိတ်ဝင်စားမှုကဟိုရှေ့မှာအရှိန်ရနေရမှာဘူးလေရှိခဲ့တော့ဒီကားလည်းပေါ့မှာဒါပေမဲ့တခုရှိတော့ကိုမပါခဲ့ရတော့စိတ်မကောင်းဖြစ်တာဖြစ်တာ။အမျိုးမျိုးပါပဲသမီးရဲ့တခါကျရင်လည်းတကားလုံးဟိုဇက်ကိုစီးရတာပေါ့နော်။တခါကျတော့လည်းအဲ့ပေါ့ပေါ့သူ့အပိုင်းလေးနဲ့သူတခါကျတော့လည်းနေပေမဲ့အရေးကြီးတဲ့အဲဥစ္စာဘုရုစီလာတယ်ဆိုလို့ရှိရင်အဲတကယ်လို့အရေးကြီးတဲ့စင်းတော့နဲမယ်အရေးကြီးတဲ့နေရာဆိုလို့ရှိရင်တော့လာတယ်ချွတ်ကြောက်တဲ့ဇက်လုံးပါတယ်အမျိုးမျိုးပေါ့နော်ငယ်ဘွားက
နေဘွားတော့ငါတော့တခြား character တွေကများသွားပြန်တော့ဖတ်တာပေါ့နော်အဲ့ဆိုတက်ကြီးမှနည်းနည်းလေးအပြောင်းလဲတွေများလာတယ်တလက်ပိုင်းဟိုတက်ကြီးပိုင်းပေါ့နော်အဓိကရိုက်နေရတာကတော့များသွားပြန်တော့သုံးဆောင်အသက်ကြီးနေပဲများတယ်များသွားပြန်ရရတာလေသူတို့နဲ့ရရတော့သူတို့ရဲ့အထာလေးတွေအဲသူတို့လည်းကိုက support လုပ်ရတယ် support လုပ်တဲ့နေရာမှာလည်းကိုကလည်းစီးတော့ထားရတာပေါ့နော်ဒါကတော့ရှိမှာပဲဆိုလို့မပြောဘူးလေ။နည်းနည်းပါလိုအပ်တယ်ဆိုလို့ရှိရင်တိုးတိုးလေးကပြောတယ်။အဲကိုသူ့ရယ်ကြည့်ရသေးတယ်လေ။အကူကြီးပေးတယ်ဆိုတာလည်းလက်ခံမှကောင်းတာလေ။အဲ့တော့နည်းပါးကြည့်တဲ့အခါကျအခုတတိတော့ကလေးကြီးအားလုံးကတော့ကို့ဘောမှာလေးစားနဲ့ပဲဆက်ဆံကြပါလေ။သူကအစာတစ်ခုကိုလေးစားနဲ့မကျွေးရင်မှတင်ပါလေ။ဒါသူကအဲ့လိုနည်းနည်းလေးရတာတစ်စလီပဲမျောပြီးတော့ကျွေးတာပေါ့နော်မမင်းပေါ်ကလည်းပါပြပြောသူလည်းတော်တော်ကောင်းစားပါလေသူတယောက်ပဲမဟုတ်ပါဘူးသူကတ်ပြီးတော့နှစ်ယောက်သုံးယောက်တော့ကအဲ့လိုအဲ့ဇက်ကအနေထားဟုတ်ပေါ့နော်အဲ့လိုမျိုးစင်တဲ့ခါကျတော့သူလည်းတော်တော်ကိုတာဝန်ကြီးပါလေရမ်းပောက်သွားတယ်ဆိုလို့ရှိရင်နောက်ကားတွေတွေ့သူ့မှာတာဝန်အရင်ကြီးသွားပြီအဲ့တော့သူကလည်းအုံစားတာပေါ့နော်အဲ့လိုမျိုး